ဒီ chapter မှာကျတော့တို့နဲ့တို့အရှုံနေဆိုပြီးတော့ပြောမယ်เนาะနဲ့ဒါမှမဟုတ်နဲ့အတူเนาะနှစ်ခုလုံးအတူတူသုံးလို့ရပါတယ်ဆိုတော့一番が誰と日本へ来ましたか誰さဘယ်သူလဲပေါ့เนาะဘယ်သူအရှိမလေးပြောခဲ့ဒါပေမဲ့တို့ကလေခန်းကြီးလေးနဲ့ရေးတယ်ဆိုရင်မများတော့အဖြစ်ကလည်းဒီဟီရာကနာလေးနဲ့ရေးတာများတယ်เนาะဆိုတော့ဒါလည်းခန်းကြီးလေးကမြင်မှုတွေရှိအောင်ပေါ့เนาะဆိုတော့誰と日本へ来ましたかဆိုရင်ဘယ်သူနဲ့ဂျပန်ကိုလာခဲ့တာလဲပေါ့เนาะဆိုတော့ကာစုကုတို့ညီဟောင်းခင်မစတာနော်ကာစုကုတို့ဒီဟာလေးပြောလိုက်တယ်မိသားစုနဲ့အတူတူလာခဲ့တာဒါမှမဟုတ်ရင်လည်းဒါသုံးလို့ရတယ်ကာစုကုတို့အရှောနိညီဟောင်းခင်မစတာနော်နှစ်ခုလုံးကြိုက်တာသုံးလို့ရတယ်ဆိုတော့နိဗ္ဗာန်ကခနောကျော်တို့ဟာကုပစုကံရဲ့အခင်မစခနောကျော်ဆိုတဲ့မှာ girlfriend ကိုပြောတာနော် girlfriend လည်းပြောတယ်ခနောကျော်ဆိုရင်ဟာသူမဆိုပြီးတော့ပြောရနော်ဒါမှကျတော့ girlfriend နဲ့အတူတူဟာကူပစုကံဆိုမ ్యూ ဇီယံကိုသွားမယ်ပေါ့နော်ပြီးရင်နောက်တစ်ခု3番ကဒါခနောကျော်နဲ့ဆိုရင်ဒါကောင်လေးဆိုရင်ခါရီရှိနော် boyfriend လို့ဆိုရင်ခါရီရှိပြောမယ် girlfriend ဆိုရင်ခနောကျော်နောက်တစ်ခါခါရီရှိလို့လည်းပြောတယ်ခါရီလို့လည်းပြောရနော်အဲဆိုတော့ခါရီရှိတို့ issue နဲ့ဒိုပစုဝင်ခင်မဆိုရင်ဒါက boyfriend နဲ့အတူတူဟောပေါ့ဒိုပစုဝင်ဆိုတော့ zoo ပေါ့နော်တရိတ်ဆိုင်ရုံသွားမယ်ပေါ့ပြီးရင်4番ကတမောတချီတော့ကိုဝင်ဤခင်မစနော်ဒါကြောင့်တငယ်ချင်းနဲ့တူတူပန်းချံကိုသွားမယ်။ဒါမှလည်းသုံးလရဲတမောတချီတော့ရှုံးနေကိုဝင်ဤခင်မစနော်။ပြီးမှကျတော့တယောက်တည်းဆိုလို့ရှိရင်တော့ဟီတိုရီတဲ့ဤခင်မစဆိုပြီးတော့ပြောမယ်နော်။ဟီတိုရီတဲ့တရားလေးကဟိုရေတွက်တဲ့ခါမှာလေဟီတိုရီဖတာရီနောက်တစ်ခါဆန်နင်းယောင်နင်းဆိုပြီးပြောတဲ့ခါမှာလေအဲဒါလေးကိုသုံးမယ်။ဟီတိုရီဆိုပြီးတော့ဖတ်ပြမယ်နော်။ဟီတိုရီတဲ့တယောက်တည်းသွားမယ်။ဟီတိုရီတဲ့ဤခင်မစ So the chapter 2 ne to ishoni